1566ခုနှစ်ကောဇာတကရေ1384ခုနှစ်ပြာဇုလမြို့15ရက်ခရစ်တကရေ20ရက်တနတ်2023တောင်းကြာနေ့ညနေ9နာရီခြေတက်တော်85နှစ်တိတ်ခါတော်38ဝါရှိတော်မူသောစကိုင်းတောင်ယူမြတ်စွာဘုရားကြောင်းတဲ့နှစ်မြတ်စွာဘုရားကြောင်းတဲ့ခွေများအာလုံးတို့ဤမဟာနိုင်ကဆရာတော်အရှင်ဣဒ္ဓကပြုဝန်တမထေရများဤအန္တိမအေဂိသပနတာထုကိလနာပူဇာတပင်အကျိုးဓမ္မတပင်တတ္တယနေပထမနေ့မှာပါချုပ်ဆရာတော်ဟောကြားတော်မူတယ်ဒုတိယနေ့မှာတိတကူဆရာတော်ဟောကြားတော်မူတယ်တတိယနေ့မှာတော့ကဏ္ဍဘုညိုဆရာတော်ခေါ်ကြတော့ပါလေကဏ္ဍဘုညိုဆရာတော်ကဒီစကိုင်းတောင်ယူစာတင်တဲ့လောကမှာထိတ်ဆိုးမှရှိနေတဲ့မြတ်စွာဘုရားစာတင်တဲ့ဆရာတော်ဥဝိတ္တကပြုံတဲ့အန္ဒီမပူဇာတဲ့မှာခေါ်ခွင့်ရတယ်ဆိုတော့ဘုန်းကြီးကသူ့ဘောစာချပေးခဲ့ဘူးလေကျေးဇူးတရားရှိတယ်အဲ့ဒီကျေးဇူးတရားကိုအောင်ပြုပြီးတော့ခုမြတ်စွာဘုရားသာသနာကိုဆက်လက်ပြီးတော့ထင်းသိမ်းကြမယ်ဆောင်လျှောက်ကြမယ်။ဒါမျိုးကျော်ဝတ္ထမကျော်သာသအဓမ္မစီယဝိနစာရပြုံတာ။နိုင်ကဥပ္ပထာ။သာသအဓမ္မစီယဥဒိဒနန္တပြုံတာ။ဒါမျိုးကျော်ဝတ္ထမကျော်သာသအဓမ္မစီယဥပ္ပဏိတပြုံတာ။နိုင်ကဆရာတော်ကိုဝိတ္တပြုံတာစာရအာရကနုနာရကစာချစာသင်တန်ဃာတော်များနဲ့မြတ်စွာဘုရားတရားတော်များကဒါကျေးဇူးတရားပေါ့နော်မြတ်စွာဘုရားဆရာတော်ပေါ်ရှိခဲ့ဘူးလေကျေးဇူးတရားကိုအာုံပြုပြီးတော့ကိုတိနေပညာပေါ့ပါချုပ်ဆရာတော်ကိုပြင်တာလေပါချုပ်ဆရာတော်ကလည်းမြတ်စွာဘုရားကျောင်းတဲ့ပုံမှာကျေးဇူးရှိခဲ့တယ်တိတကုဆရာတော်ဆိုနေဒီမြတ်စွာဘုရားကျောင်းတဲ့ပုံမှာကျေးဇူးရှိခဲ့တယ်ဖို့ကြီးတော်လည်းမြတ်စွာဘုရားကြောင့်တည်းဘောထိုက်တန်တာကျေးဇူးရှိခဲ့တော့အဲ့ဒီကျေးဇူးတရားကိုသိပြီးတော့ကျေးဇူးဆက်တဲ့နည်းနဲ့ပညာတော့အဲ့ဒီလိုကျေးဇူးတရားကိုသိပြီးတော့ကျေးဇူးဆက်ရင်ဘယ်လိုကောင်းကျိုးတွေရနိုင်လို့ဆိုတော့ရနိုင်တဲ့ကောင်းကျိုးတရားတော့အများရှိပါတယ်အဲ့ဒီအများကြီးတရားဖို့ညာတလုံးလောက်ပဲပြီးတော့အောင်ပြုထားပါမယ်ကျေးဇူးတရားသိပြီးတော့သိတဲ့အတိုင်းဆက်တဲ့သူကဘုန်းကြီးတို့တေမိယဆက်တော်ဟုတ်တာကစင်ထာဝရကျက်တည်မင်္ဂလာရှိပါလေအကျိုးရတော့များကြီးဟုတ်လားကျေးဇူးတရားသိပြီးတော့တည်တဲ့တိုင်ဆက်တဲ့သူကစင်ထာဝရကျက်တည်မင်္ဂလာရှိတယ်ကျက်တည်ကအဲ့လိုကျေးဇူးတရားသိတဲ့ပုဂ္ဂိုလ်တည်တဲ့တိုင်ဆက်တဲ့ပုဂ္ဂိုလ်ဘယ်တော့မှစွန့်ပြစ်ပြီးမသွားဘူးဟုတ်လားတရားနာမိသားပေါင်းသူတော်ကောင်းကကျက်တည်ရှိကြတယ်ကျေးဇူးရှိခြင်းကျေးဇူးတည်ရမယ်တည်တဲ့တိုင်းလည်းဆက်ရမယ်မင်္ဂလာရှိခြင်းမင်္ဂလာရှိခြင်းလည်းကျေးဇူးတရားတည်ရမယ်တည်တဲ့တိုင်းလည်းဆက်ရမယ်ဟုတ်လားအဲ့တော့ဒီကနေ့သံဃာတော်များရောတရားဓမ္မများရောကျေးဇူးဆက်တယ်လို့ပြောရမရဘူးလားအဲ့တော့ဘုန်းကြီးတို့ကိုကျေးဇူးဆက်လို့ခုမြတ်စွာဘုရားဆရာတော်ကိုလည်းပူဇော်သောအားဖြင့်နော်ကျေးဇူးဆက်တယ်လို့ပြောရမရဘူးလားကိုမြတ်စွာဘုရားမဟာနာကဆရာတော်ရှင်ဣဒ္ဓကပြုံးတာကိုဗာဒီနဲ့ပူဇော်ကြတော့ဘုန်းကြီးတို့မြင်တာကတော့ဆင်းလက်လာရှင်နာလည်းသင်ပြနဲ့မှန်ရင်လည်းပူဇော်ဦးလားအဲဘုရားဆင်းပြီးတဲ့ပူဇော်တယ်နောက်ဆရာတော်ဆုံးမတဲ့အတိုင်းတိုက်တိုက်ဆိတ်ဆိတ်ငြိမ်ငြိမ်တန်တဲ့အေးအေးချမ်းချမ်းတည်တည်ငြိမ်ငြိမ်နေထိုင်ပြီးတော့လည်းကျေးဇူးမဆပ်ဘူးလားဆရာတော်ကတိတ်ဆိတ်တာညစ်သက်တာအိမ်ကြီးရတာတိတ်ခါရှိတာတည်ငြိမ်တာကြိုက်တာမကြိုက်ဘူးအဲသူစိတ်ကြိုက်အိမ်ကြီးရရတိတ်ခါရှိရှိတည်ငြိမ်ငြိမ်အေးချမ်းချမ်းငြိမ်ငြိမ်တက်တက်နေထိုင်ပြီးတော့လည်းကျေးဇူးမဆပ်ဘူးလားအဲနောက်တစ်မျိုးပြောရင်တော့ဆရာတော်ဆုံးမခဲ့တဲ့အတိုင်းတိလတိတ်ခါတမာတိတိတ်ခါပညာတိတ်ခါတိတ်ခါတော်မှာကိုဖြစ်ကျင့်ပြီးတော့လည်းကျေးဇူးမဆပ်ဘူးလားအော်နော်မြတ်စွာဘုရားသံဃာတော်များစွာသင်္ကန်းကျောင်းစီပစ္စည်းလေးပါလိုအပ်ချက်တွေကိုဖြည့်ဆည်းပြီးတော့ရောကျေးဇူးမဆပ်ဘူးလားအဲ့တော့ဒီမျိုးစုံနဲ့ကျေးဇူးဆက်တယ်ဆိုတာသူတော်ကောင်းတွေရဲ့လက္ခဏာပဲသူတော်ကောင်းတွေရဲ့အရည်အသွေးပဲဟုတ်လား
ကျွန်တော်ဖုန်းညတိကနေသူတော်ကောင်းများဖြစ်ကြတယ်တန်ဃာတော်များရောတရားဓမ္မများရောအာယုံပြုပြီးတော့ဒီကနေ့ဖုန်းကြီးခေါ်ဖို့အောင်ပြုထားတဲ့တရားကသူတော်ကောင်းတွေရှောက်တဲ့လမ်းသူတော်ကောင်းတွေရှောက်တဲ့လမ်းမနေ့ကဒီကုဆရာတော်ကြီးကပြောသွားတဲ့နေရာမှာဖျားရှင်ပရိနိဗ္ဗာန်စံတော်မူစဉ်ကဖြစ်ခဲ့တဲ့ ဆာလံကြီးအတွေ့အကြုံတွေဓမ္မစာပေကိုခြေခံပြီးတော့ဖော်ပြသွားတယ်ဆိုတော့ဘုညာဒီကနေ့ဆက်ပြီးပေါ့တာကမြတ်စွာဘုရားဆရာတော်ကဘုညိတို့မရမူရကန္နာယိုကြံပြုအကျော်မဟာကန္နာဟုဆရာတော်ဖျားရတဲ့ပြီဆရာတော်ဖျားရတဲ့ဆန်တိုင်းတိုင်းနာကျင်တော့ပြီးတော့မြတ်စွာဘုရားကိုတီထောင်တယ်ဆိုတော့ဘုညာရဲ့ကန္နာဆရာတော်ကြီးရဲ့အကြောင်းနည်းနည်းလေးပြောပြခြင်းတယ်ဟုတ်လား ဓမ္မမြတ်စွာဘုရားဆရာတော်နဲ့ကဏ္ဍဆရာတော်ကဏ္ဍဆရာတော်နဲ့မြတ်စွာဘုရားဆရာတော်ရှင်ကြည့်တဲ့အခါပုံပြီးညနေမှာရှင်ပဲဟုတ်လားအဲ့တော့ခွန်ကြီးတို့ကဏ္ဍဆရာတော်ကြီးကတူတူပြောရင်တော့ပြန်တော်မူကြတာက1300ခုနှစ်နှစ်တော်လာပြီးတော့နှစ်ရက်တက်တော်က86ကဏ္ဍဆရာတော်နဲ့မြတ်စွာဘုရားဆရာတော်ရှင်ကြည့်လာရင်90ရှစ်နဲ့86ဆိုကနေ့ကွာတော့နေပေါ် 내세라도ကွာတော့အဲ့ဒီခုနကခုနဆက်ရှင်းနေအရွယ်ရောက်တဲ့ချိန်ဘုန်းကြီးတို့ကဏ္ဍဆရာတော်ကြီးမှာကြားမှာကြားပြောတာကတော့ဘုန်းကြီးကတေဖို့ပြင်နေတာပါတယ်တေဖို့ပြင်နေတာဘုန်းကြီးကတေဖို့ပြင်နေတာရာဇဝင်ကောင်းကောင်းနဲ့ဘုန်းကြီးကပြုံးပြုံးလေးကိုသင်ပြလိုက်ချင်တာရာဇဝင်ကောင်းကောင်းနဲ့ ပြပြလိုက်ချင်တာဆရာတော်ကြီးကဝါရံဘေးစင်မကြမကြပြောတဲ့စကားအဲ့တော့ဆရာတော်ကြီးကကနောင်ဆရာတော်ကအရာရာကြိုတင်ပြင်ဆင်တဲ့လေးထားရှိနော်ဘယ်ကိစ္စပဲဖြစ်ဖြစ်ရာရာကြိုတင်ပြင်ဆင်လို့မြတ်စွာဘုရားဆရာတော်ကလည်းလေးနာကြည့်ပေါ့နော်မြတ်စွာဘုရားကထုတ်ထားတဲ့စောင့်တေးအများကြီးအဲ့စောင့်တေးဖတ်ပြီးလေးနာကြည့်မြတ်စွာဘုရားဆရာတော်ကလည်းရာရာကြိုတင်ပြင်ဆင်တဲ့လေးထားရှိနာဖြစ်နေ ကဲနောက်ကနောင်ဆရာတော်ရဲ့နောက်ဆုံးသေးတဲ့ဟာတော်မှာပြုံပြုံလေးနဲ့စာနမူနာယူရလောက်အောင်သိပြချင်တာအဲ့တော့ဘုန်းကြီးတို့ကနောင်ဆရာတော်ရဲ့ပြန်တော်မူမယ်နေ့ကျတော့ဘုန်းကြီးတို့၄နာရီမှစာဝတ်တက်ဘုန်းကြီးအကြီးတယ်ဂျမိုက်စာဝါဗိဓမ္မာစာဝါဂျမိုက်စာဝတ်တက်အဲ့လိုတက်လို့59နှစ်25နှစ်25လောက်ရှိတဲ့အချိန် 都在我见到写的去，不是那个看多多讲，写了变那么多遍。给他那啥家婆娘来看多多遍，婆娘说：“咱那哪里有别的？比如看多多讲的。”给他那写了变那么多遍，变那么多遍，说：“昨天你讲的胡话哪地啊？明天哪地啊？”给婆娘来啥的哪里写了，写的讲不多讲。给别的地啊，明天一批那个婆娘讲也看那嘛，给别看。 ပေးတာကိုလေးလာကြည့်နေတဲ့ကဲခတ်ကြည့်တဲ့ပေးတာမျိုးစုံဆင်မျိုးစုံလာကြတယ်အဲ့လိုနဲ့တဖြည်းဖြည်းရှင်းသွားတဲ့ချိန်ဘုညာကနောင်ဆရာတော်တရင်သုံးနဲ့ကြောင်းမှုကိုတက်ဆရာတော်ရဲ့ကရင်ဘေးကနေနှုတ်ခလေးချပြီးတော့ဆရာတော်ရဲ့မျက်နှာကိုတိတ်ချက်ဖူးနှုတ်ခမ်းကပြုံးယောင်တန်းကနောင်ဆရာတော်ရဲ့နှုတ်ခမ်းကဘာဖြစ်ပြုံးယောင်တန်းနေတယ်အသားကြီးကလည်းဝါပြီး ဝန်တယ်တွေ့နှုတ်ခမ်းကပြုံးယောင်တန်းနေတယ်အသားကြီးကလည်းဝါပြီးဝန်တယ်တွေ့ရတယ်ဆရာတော်ကသူပြောတဲ့အတိုင်းပဲရာဇဝင်ကောင်းကောင်းနဲ့စာနမူနာယူရလောက်အောင်လို့တင်ပြခြင်းတာဆိုတာတကယ်ပဲအဲ့လိုပြုံးပြုံးလေးကိုပြန်တော့ပြန်တော့နောက်ဘုန်းကြီးတို့ညာကြတော့ဆရာတော်ရဲ့ယုတ်ကနာကိုစပေးရတယ်နောက်ဆရာတော်ယူမိတဲ့ကြတော့လည်းဘုန်းကြီးတို့ထမ်းပြီးတော့ โอเคจ้ะဟုတ်လားအဲ့တော့ကနောင်ဆရာတော်ကြီးတက်တက်လုံးလောက်သွားတဲ့အလုပ်တွေကအများကြီးပဲဘာတွေလုပ်သွားတော့ကနောင်ဆရာတော်ကြီးတက်တက်လုံးလောက်သွားတဲ့အလုပ်တွေကိုဘုန်းကြီးတို့ဟိုတစ်ချိန်မှာမန္တလေးရံကုန်တာနာတက္ကသိုလ်နှစ်ခုလုံးမှာပတ်မောက်ခကျုပ်ဖြစ်သွားတယ်ဆရာတော်ရှင်ပါဠိတံပြုဝန်တာတဘာကအဲ့ကမှာပါဠိတံအရှင်သနာပတိပါဠိပါဂုသူတို့နှစ်ပါးပေါင်းပြီးစာရေးတယ် အရှင်သနကပြုဝန်သားကြီးတဘောအလုံးနှစ်ချုပ်ရှင်သနကပြုဝန်သားကြီးတဘောအလုံးနှစ်ချုပ်
နှစ်ချုပ်ပြီးတော့သူကရေးတဲ့အခါကဏ္ဍဆရာတော်ကြီးကသူတန်ဃာတော်များရောတရားဓမ္မများရောဘာတွေပြသွားတော့ဆိုတော့6မျိုးပြတော့တင်ပြရေးပြပျော်ပြခေါ်ပြနေပြတေပြခုနှစ်မျိုးတင်ပြရေးပြပျော်ပြခေါ်ပြနေပြတေပြချောင်းမျိုးရည်ဘုံညာတလုံးတော့ဖြစ်တယ်စာနမူနာခေါင်းတွေပြတ်ဟာခုနလုံးမှကြဆိုတာဘုံညာတလုံးဖြစ်လိုက်တယ်နော်စာနမူနာခေါင်းတွေပြတ်ဆရာတော်ကြီးလောက်သွားတယ်လို့ခုနမျိုးမှကြဆိုကဲအားလုံးဆရာတော်ကြီးလောက်သွားတယ်လို့သိအောင်နည်းနည်းလေးလဲဆိုကြည့်နော်တင်ပြတ်ရေးပြတ်ပြောပြတ်ဟောပြတ်နေပြတ်တေပြတ်စာနမနာခေါင်းတွေပြတ်အဲခွင်လို့မြတ်စွာဘုရားဆရာတော်အရှင်အိန္ဒဂဘိဝန္တလည်းကဏ္ဍောင်းဆရာတော်ရဲ့တပည့်ဆရာတော်ရဲ့ဆုံးမကိုလိုက်ရတဲ့တပည့်ကျင့်သုံးတဲ့တပည့်သူကကဏ္ဍောင်းဆရာတော်ကြီးကိုလေးစားတယ်စာပေကိုလေးစားတော့ဆရာတော်ကြီးရေးတဲ့ရတနာကုန်ကြီးတို့ကိုချင်းမိဓမာတို့နာဂတနာတို့ပါဒသွေးတို့သူစပွဲပေါ်မှာရှိမကြာမကြာကြည်မကြာမကြာကြည်ပြီးတော့ဆွမ်းသမျှလိုက်နာတယ်ကျင့်သုံးတယ်ဟောသူလည်းဆရာတော်လမ်းစဉ်တိုင်းတင်ပြတပည့်တွေအဆမ်းတင်မူလားအများကြီးတင်ပြသွားတယ်တင်ပြရေးပြစာရင်းလည်းမရေးဘူးလားစာအုပ်တွေအများကြီးရေးသွားတယ်ပြောပြတာနာချစ်တတ်အောင်မြန်လို့တတ်အောင်တန်ဖိုးထတတ်အောင်ပြောပြမတော့ဘူးလားသာသနာချစ်တတ်အောင်မြတ်လို့တတ်အောင်တန်ဖိုးထတတ်အောင်အသိပညာကိုချစ်တတ်အောင်မြတ်လို့တတ်အောင်တန်ဖိုးထတတ်အောင်စိတ်ကောင်းနှလုံးကောင်းရှိအောင်ကိုယ်ကျင့်တရားကောင်းအောင်စိတ်နဲ့ကံနဲ့နေတတ်ထိုင်တတ်အောင်ယူယူတန်တာဖြောင်းပြောင်းမမလေးနေတတ်အောင်ကိုယ်ရောစိတ်ရောနှိမ့်ပြီးတော့ကိုယ်အလုပ်ကိုကြိုးစားတတ်အောင်ပြောပြမတော့ဘူးတင်ပြရေးပြပြောပြခေါ်ပြပထမကတော့သူကတရားဟောဖို့ဆန္ဒမရှိဘူးကြောင်းရောက်လာတဲ့တရားဓမ္မတော့အဲသူကအကြောင်းတရားတွေစုံကြီးနေတော့စာရေးစာချအကောင်းတယ်လို့ဩဝါဒပေးကောင်းတယ်လို့တရားဟောရလည်းကောင်းသူတန်ခါတဲ့သားရတယ်အချမ်းနဲ့ညချမ်းနဲ့ဆိုတော့တရားဓမ္မရဲ့နာယူခြင်းရဟုတ်လားအဲ့တော့တရားဓမ္မရဲ့စေနာကိုငဲ့ပြီးတော့တရားဟောတဲ့ဓမ္မကတိကလမ်းကြောင်းပေါ်တော့ရောက်သွားတယ်အဲ့တော့ခေါ်ပြလည်းပါသွားနော်တင်ပြရေးပြပြောပြခေါ်ပြနေပြနေတဲ့ခါလည်းဆရာတော်များရဲ့ခန်းအောင်ဆရာတော်ရဲ့ဆုံးမနဲ့ညီဖျားဆုံးမနဲ့ညီစွမ်းတယ်နေပြဆိုတာမရှိဘူးတေပြတေပြတဲ့နေရာမှာတော့ဘုံညာကြံတဲ့ချက်တွေတော့ကုန်ပြီတင်ပြရေးပြပြောပြခေါ်ပြနေပြအဲ့ဒီချက်တွေတော့ကဏ္ဍောင်းဆရာတော်ကြီးမိတေပြအဲ့ဒီချက်တော့နည်းနည်းလိုသွားတယ်လို့ခံစားရတယ်။ဘုန်းကြီးထင်တော့ဘုန်းကြီးထင်မြင်များလွဲသွားရင်လည်းသိခံရတော့ကြောင်းထမှိုက်တယ်။တေပြဆိုတဲ့ချက်တော့နည်းနည်းလေးလိုသွားတယ်လို့ထင်အဲမကြိုက်တဲ့ပိုင်းလည်းသိခံရဘုန်းကြီးဖြစ်ဖို့ကြည့်တော့တာမလေးကျော်ဆရာတော်သူ့တငယ်ချင်းပေါ့နော်ဒေါက်တာဝိသကနာလင်္ကာရပြုဝန်တာကသူ့ပုံနဲ့ဒီမြတ်စွာဘုရားဆရာတော်အရှင်အိန္ဒဂပြုဝန်တာပုံ Facebook ကိုတင်လိုက်တယ်။ဘုညာအဲ့ဒီပုံကိုတစ်ချာကြည့်။အရင်ရောက်မရလို့ပဲလားပါလားတော့မသိဘူး။မျက်နှာကလည်းကြည်လင်မှုနည်းနေတာတွေ့ရတယ်။ဘာကြောင့်လို့ဆိုတော့ဒီပါကင်ဆန်ယောဂထံကို၄နှစ်ကျော်၅နှစ်ဆိုတော့တော်ခံစားလိုက်ရတယ်။တကြောဆရာတော်လိုတော့ပြုံပြုံလေးသိဖို့တော့သူမှာတော်တော်လေးတာဝန်တော့ကြီးသွားတယ်ဒါမှမဟုတ်သူကတရားရှိတဲ့သူဆိုတော့เนาะမျက်နှာကပြုံးမပြနိုင်မယ်လို့တည်တည်ငြိမ်ငြိမ်အေးချမ်းချမ်းတော့လေဟိုနှက်ရဆန်သွားတယ်လို့ပြောနိုင်ပါတယ်အဲ့တော့ခွန်ညဒီနားမှာလည်းလည်းပြောချင်တာကမျက်စက်ကြဆရာတော်ရဲ့ကံတရားကလည်းတော်တော်ကြီးဆန်းကျယ်တယ်လို့ခွန်ညယူဆအာဩဇာကောင်းတော့အောင်လို့ပဲကြည့်ရတယ်လို့ဆိုတာအတိတ်ကဖြစ်ရှိခဲ့တဲ့ပ
ပါရမီကုသိုလ်အားတွေအားကြီးကြီးမားတယ်လို့ဘုံညာယူဆ။ဟော။ဘာကြောင့်လို့ဆိုတော့ချန်တွေ့ကြည့်စာသင်တိုင်းနှစ်ပေါင်း30ပြည့်မှာထိတ်ဆုံးကစာသင်တိုင်းတိုင်းဖြစ်လာအောင်။ဟော။နိုင်ငံကလည်းလေးစားရတော့အောင်၊ကဘာကလည်းစက်ဝင်စားရတော့အောင်တည်ထောင်သွားနိုင်တယ်။နိုင်ငံကတော့သူပြောစရာမလိုဘူးနော်။ဒါအားလုံးသိပြီလား။ကဘာကရောစက်ဝင်စားတာဟုတ်တလားလို့ဘုံညာပြန်စဉ်းစားကြည့်တယ်။ဒါဖုန်းလို့ရှေ့ပိုင်းကမြက်ဆက်ကြဆရာတော်နဲ့စကားမျိုးစင်ကပါတွေ့ရလို့ဆိုတော့အမေရိကန်နိုင်ငံကတည်းကမြက်ဆက်ကြရဲ့တဏှိတာထုတ်ရှာမှုကိုရုပ်တံတာလိုက်တယ်။ဤရွက်ချက်ကတော့ဒီမြက်ဆက်ကြတံကတော့မြားရဲ့တဏှိတာထုတ်ရှာမှုကဘာကိုပြရအောင်။အဲ့လိုဤရွက်ချက်နဲ့ကလိုက်တယ်လို့မြက်ဆက်ကြဆရာတော်ဖုန်းကြီးကိုပြောတယ်။ဘယ်နိုင်ငံကအမေရိကန်နိုင်ငံဆိုတော့ကဘာမှာထိတ်ဆုံးကနိုင်ငံအဲ့ဒီနိုင်ငံကဒီကျောင်းတရရဲ့တဏှိတာထုတ်ရှာမှုကိုရုပ်တံရပြီးတော့ကဘာကိုပြဖို့ဒါကိုကြည့်ရင်လည်းကဘာကစက်ဝင်စားတာမဝင်စားနဲ့အဲ့နောက်ဘုန်းကြီးမြင်လာလို့ကြည့်ရင်ဘယ်လိုကြည့်ရနိုင်ငံကဒီမှာဆွနေကတ်တယ်တန်ခါတော်များရဲ့တဏှိတာထုတ်ရှာမှုတွေရုပ်တံကြိုက်တာဒါတော့ဘုန်းကြီးကိုယ်တိုင်တွေ့လိုက်ရဟုတ်လားနောက်ထိုင်းနိုင်ငံဘုန်းကြီးတိတာပြောတာတော့မတိတာလည်းများရှိမှာတော့ခြူလောက်တောင်ကုန်းတက်ကတူကဒီလာရောက်ပြီးလေးလာတယ်အဲ့ဒရတက်တော့ကိုတက်မယ်ဆိုတော့စကောလာရှစ်ပေးပါမယ်။ဒါတက်ဖို့စီယုံတာပေါ့နော်။ချူလာလောင်ကုန်းဆိုတဲ့ထိုင်းမှာတော့ကြော်ကြတဲ့တက်ကတူတစ်ခုပေါ့နော်။အဲ့ဒီတက်ကတူကဒီမှာသူတို့တက်ကတူကိုလာရောက်တက်မယ်ဆိုရင်စကောလာရှစ်ပေးမယ်။အဲ့လောက်တိရှောက်။ဒါစီယုံတာပေါ့။အဲ့တော့ဒါတွေကိုထောက်ရင်ကဘာကလည်းဒီများဆက်ကြကိုစက်ဝင်စားတယ်ဆိုတာမသိကြဘူးလား။အဲ့နောက်ကဘာနိုင်ငံတည်တည်ကိုရောက်နေတဲ့သူတွေအဲ့ဒီပုံပေါ်လေးစီတီသူတရားတွေပြန်သွားတယ်ဆိုတာလေဆရာတော်နဲ့စမ်းမိတဲ့အခါပြောပြပါတယ်အဲ့တော့ဘာဖြစ်ဖြစ်နိုင်ငံကတော့သူပြောစရာမလိုကဘာကစက်ဝင်စားတော့တဲ့စက်ဝင်စားစရာကောင်းတဲ့ကျောင်းတန်းကြီးတစ်ခုကိုတည်ထောင်သွားနိုင်တယ်နောက်သားမင်းကျော်ဆိုရင်200ကျော်300လောက်ထိမွေးထုတ်သွားလိုရတယ်မလိုရတယ်ပထမကျော်ဆိုရင်ပထမကျော်ဆိုတာဓမ္မရုပ်အကြီးတန်းမှာတနင်္ဂနွေလုံးတစ်ပါးပဲယူတနေ့တော့မှာနော်အကြီးတန်းမှာတနင်္ဂနွေလုံးမှာတပါရှားဖို့ရခက်တယ်အဲ့ပထမကျော်ဆိုရင်ဗမာနိုင်ငံမှာအများဆုံးမွေးထုတ်သွား73မှာအရင်ကပထမကျော်လောကမှာအများဆုံးရထတာကဟိုးရန်ကုန်ညောင်တုံးစတဲ့တိုက်အဲ့ဒီစတဲ့တိုက်ကနှစ်ပေါင်း50ကျော်အတွင်း10ပါးမွေးထုတ်တာနှစ်ပေါင်း50ကျော်အတွင်း10ပါးမွေးထုတ်ထားတယ်အဲ့ဒါအများဆုံးစတင်တဲ့မြတ်ဆက်ကြပေါ်လာတဲ့အခါကျတော့အဲ့ဒီစတင်တဲ့တွေဖြတ်ကျော်ပြီးတော့ခုနှစ်ပေါင်း30အတွင်း73ပါးမွေးထုတ်ထားရဖို့ရအရင်ခက်တဲ့ပထမကျော်တာမီကျော်200ကျော်300ကျော်ဓမ္မရှိရ30ကျော်40ဝန်းကျင်နောက်တကြသည်ဟာစေရီနာဓမ္မရှိရဖုန်ကြီးလောကမှာရန်ထင်ကြီးခံရတဲ့ဆောင်ဝဲကျန်တဲ့သူတာထဖုန်ကြီးတို့လိုခဏောင်းဆရာတော်တို့လိုကျမ်းမြုပ်အကျော်ခဏောင်းဆရာတော်တို့ကိုယ်တိုင်လေးစားရတဲ့ဆောင်ဝဲအဲတသအဓမ္မဆရာဆိုတကြတရားဓမ္မဆရာဆိုခဏောင်းဆရာတော်တို့ကိုယ်တိုင်လေးစားရတဲ့ဆောင်ဝဲအဲဒီကိုယ်လေးမှလည်းတရားထူးထွန်းချွန်အောင်မြင်အောင်မွေးထုတ်ပေးနိုင်တယ်အဲလိုမွေးထုတ်ပေးနိုင်တဲ့အတွက်စာသင်တဲ့လောကမှာထိတ်ဆုံးကစာသင်တဲ့ကြီးဖြစ်လာတယ်ဟုတ်ပြီနော်အဲ့တော့ဒါကိုကြည့်ရင်သူအတိတ်ကဖြစ်ရှိခဲ့တဲ့ပါရမီကုသိုလ်တွေရှိတယ်ဆိုတာမသိကြဘူးလား။ဒါကတော့ဘုံညာတွေးကြည့်တာနော်။သူ့ရဲ့အောင်မြင်မှုကိုကြည့်ပြီးတော့အတိတ်ကိုတွေးလိုက်တယ်။သူပြောတာကတော့ခုလိုစတင်တာကြီးအောင်မြင်လာတာကစီမံခန့်ဖွဲ့မှုကောင်းလို့လေ။ဘာကောင်းလို့။ဒါလည်းညှင်းလို့မရဘူးနော်။အဲ့တော့နိုင်ငံတွေကိုကြည့်လိုက်စင်ကာပူရင်ကဆိုရင်တန်ခါရွာတန်းသာရှိတဲ့နိုင်ငံပဲ။ဒီကွန်ယူလိုခေါင်းဆောင်ခေါင်းတွေကစီမံအုပ်ချုပ်တဲ့ခါကျတော့ဟောစီမံခန့်ဖွဲ့မှုကောင်းလို့နိုင်ငံကတဖြည်းဖြည်းတိုးတက်တိုးတက်လာတာကဘာကြီးကလေးစားရတဲ့နိုင်ငံဖြစ်တာဖြစ်လာမြန်မာကမိုးကြီးရတဲ့နိုင်ငံဖြစ်တာဖြစ်လာဘာကောင်းလို့စီမံခန့်ဖွဲ့မှုကောင်းလို့အဲ့တော့အိန္ဒိယမိုးကြီးဒီမိသားစုမှာမိဘစီမံခန့်ဖွဲ့မှုကောင်းရင်အဲ့ဒီမိသားစုတဖြည်းဖြည်းတိုးတက်လာကျောင်းတစ်ကျောင်းမိုးကြီးအဲ့ဒီကျောင်းကကျောင်းတရရဲ့အကြီးအကဲစီမံခန့်ဖွဲ့မှုကောင်းရင်အဲ့ဒီကျောင်းတဖြည်းဖြည်းတိုးတက်
နိုင်ငံတကာကိုကြည့်လိုက်နိုင်ငံခေါင်းဆောင်ကစီမံခန့်ဖွဲ့မှုကောင်းရင်အဲ့ဒီနိုင်ငံတဖြည်းဖြည်းတိုးတက်ပြောင်းပြန်ပြန်ကြည့်အိန္ဒိယမှာမိဘကဖြစ်စေတာသမီးအဖြစ်စေစီမံခန့်ဖွဲ့မှုညံ့ရင်အဲ့ဒီမိသားစုတဖြည်းဖြည်းဆုံးယုတ်ဆုံးယုတ်တာကျောင်းတရားကိုကြည့်ကျောင်းတရားရဲ့အကြီးအကဲဆရာတော်ကစီမံခန့်ဖွဲ့မှုညံ့ရင်တဖြည်းဖြည်းဆုံးယုတ်ဆုံးယုတ်တာ နိုင်ငံတကာကိုကြည့်လိုက်အဲ့ဒီနိုင်ငံကောင်းဆောင်လာစီမံခန့်ဖွဲ့မှုညံ့ရင်တဖြည်းဖြည်းဆုံးယုတ်ဆုံးယုတ်တာတေချာလမ်းတေချာစီမံခန့်ဖွဲ့မှုဆိုတဲ့ဘုန်းကြီးတို့ဗုဒ္ဓဆံပေမှာအလံတန်ဝိထတုစီမံခန့်ဖွဲ့မှုကောင်းရမယ်လို့ဘုရားရှင်ကိုယ်တိုင်ဟောတော်လာရှိအလံတန်ဝိထတုပါတယ်အလံတန်ဝိထတုစီမံခန့်ဖွဲ့မှုကောင်းရမယ်အဲ့တော့ဘာဖြစ်ဖြစ်ဗုဒ္ဓဆံပေနဲ့ညီညွတ်
ော့ရင်မြတ်စွာဘုရားဆရာတော်ပြောတဲ့အတိုင်းစီမံခန့်ဖွဲ့မှုကောင်းလို့တိုးတက်လာတယ်ဆိုတာလက်ခံလို့ရတာမရဟုတ်ပြီအဲ့တော့အဓိကကတော့ကံတရားပဲအတိတ်ကဖြစ်ရှိခဲ့တဲ့ပါရမီကုသိုလ်တွေကသူ့ဘဝကိုမြင့်တင်ပေးလိုက်တယ်အဲ့လိုနဲ့သူ့ဘဝရွှေခေတ်လို့ပြောကြပါစို့တတ်တော်50 50ကျော်ရွှေခေတ်ရောက်နေတဲ့အချိန်မှာကျမ်းမာရေးပျက်စီးအောင်ทุกข์ขันธ์เอาทุกข์ปีแม้ปาร์กินสันဟုတ်လားအဲ့ဒီယောဂကြီးကြက်ရောက်တာပါကင်ဆန်ယောဂဆိုတာဒီအကျော်တွေအားနေတာဒီကျော်တွေဖွဲ့စည်းပုံတွေဆိုးရတာပေါ့เนาะဒီယောဂခံစားတဲ့သူကအရွယ်ငယ်မယ်လို့ကိုယုတ်ပေါ့ဟောကိုယုတ်ပေါ့လားတတိတွေမေ့ထလာတယ်ဟောဒီယောဂကြီးနှိမ့်ဆက်မှုကြက်အဲ့တော့ဒီယောဂကြီးဘာကြောင့်ဖြစ်တာလဲလို့မေးရင်အတိတ်ကြောင့်ကိုနှမ်းပြီးကြည့်ရတော့ဘုန်းကြီးတို့ပုထုဇဉ်ဆိုတာအဝိဇ္ဇာမကင်းဘုန်းကြီးရှင်ပါထက်မှလည်းအဝိဇ္ဇာနဲ့မြတ်စွာဘုရားဆရာတော်လည်းပုထုဇဉ်ဆိုတာသူရှင်ပါထက်မှလည်းအဝိဇ္ဇာနဲ့တရားဓမ္မဘောင်းသူတော်ဘောင်းလို့ရှင်ပါထက်မှလည်းအဝိဇ္ဇာမကင်းဘူးနော်အဝိဇ္ဇာရှိနေတဲ့တတ္တဝါကဘာနဲ့တူလို့ဆိုအကန့်တယောက်နဲ့တူတယ်အဝိဇ္ဇာရှိနေတဲ့တတ္တဝါတယောက်ကဘာနဲ့တူအကန့်တယောက်လမ်းလျှောက်မယ်ဆိုရင်လမ်းမှာရှောင်ပြီးတဲ့ခါလည်းမရှိဘူးလေလမ်းမှာရှောင်ပြီးတဲ့ခါလည်းရောရှိတယ်အဲ့တော့အကန့်တယောက်လမ်းလျှောက်တယ်ဆိုရင်လမ်းမှာရှောင်ပြီးတဲ့ခါလည်းရှိတယ်လို့လမ်းမှာရှောင်ပြီးတဲ့ခါလည်းမရှိနိုင်ဘူးလေအဲ့တော့ तू ကလည်းဝိဇ္ဇာမกินတော့တန်လမ်းမှာကျင်တဲ့အစဉ်ခါ तू ကစိတ်တက်ကထမြတ်တဲ့သူဆိုတော့ကောင်းတာလုံးတော့လေ तू များတဲ့ထူးထူးခြားခြားလုံးတယ်လို့မကောင်းတာလုံးပြီးတော့လေဆွဲဆွဲလမ်းလမ်းကြီးလုံးမိတတ်တယ်အကုသိုလ်နော်အဲ့ဒီအကုသိုလ်ကအကျိုးလာပြီးတဲ့အတွက်ခလိုပါကင်ဆန်ယောဂဝနာယူခံစားရတယ်လို့ဘုံညာယူဆသူတက်တော်ထင်ရှားရှိစဉ်ကလည်းဘုံညာကထာလေးရွတ်ရွတ်ပြောပါတယ်ဘုံကြီးတို့ကဏ္ဍဆရာတော်ကြီးကကိုချင်းပြီးတော့မှာဆိုဆောက်မှာရည်ထားပါတယ်ကတ္တတာနာနာကမ္မနာအိဋ္ဌနေထေမိအာဂတိယောနိတော်တိဋ္ဌံတန္ဓာယတရိယနာဝိကောယထာတန္တရာမှာကျင်လဲစဉ်ခါခါတဲ့ကံကောကံဆုအမျိုးမျိုးပြုခဲ့ပူကြတယ်။ကောင်းကံတွေပြုပြီးတဲ့အတွက်အိဋ္ဌာယုံလို့ခေါ်တဲ့အလိုရှိအပ်တင့်တဲ့အမြတ်တို့ကတံမိုးထားအပ်တဲ့အာယုံတွေနဲ့တွေ့ရကြုံရဆုံရတယ်။မကောင်းကံတွေပြုပြီးတဲ့အတွက်အိဋ္ဌာယုံလို့ခေါ်တဲ့နော်ခုလိုယောဂဆိုးတွေနဲ့တွေ့ရကြုံရဆုံရတယ်ဟုတ်လား။ဟုတ်ပြီဒါကအတိတ်ကြောင့်ကိုပြောတာနော်။ပိဿုပံကြောင်းနည်းပြောကြည့်အောင်နော်ပိဿုပံကြောင်းကြတော့ဘုန်းကြီးတို့စားပြီးဖတ်ရတာမျက်စက်ကြဆရာတော်ကရာရာချုပ်တီးတယ်နော်ခန္ဓာဆရာတော်နဲ့နှက်ရှင်ကြည့်လိုက်အောင်နော်ဘုန်းကြီးတို့ခန္ဓာယုံမှာတဲ့နိုင်ငံကျော်ခဘာကျော်ဆရာတော်ကြီးဆိုတော့နိုင်ငံတည်တည်မြို့တည်တည်ရလာရောက်ပြီးဖူးမြော့ကြတယ်အဲ့လိုဖူးမြော့တဲ့အခါခန္ဓာဆရာတော်ကြီးအတေကျင်းကတော့သာသနာတော်မှတကယ်ကျေးဇူးများတဲ့သူဆိုရင်တော့အချိန်ပေးပြီးတော့စကားပြောလို့ရှိတယ်။သာသနာတော်အတွက်တကယ်ကိုကျေးဇူးများတဲ့သူဆိုရင်အချိန်ပေးပြီးစကားကြားကြားလေးပြောလို့ရှိတယ်။သာသနာအတွက်တိုက်ပြီးတော့ကျေးဇူးမများဘူးဆိုရင်တော့ဒီခါတော့ဆရာတော်ရဲ့အလေးထက်စကားကြားပြီးပြောလို့ရှိတယ်။အေးဘုရားမှာအရေးကြီးတယ်ငါဘာတိနာအရေးကြီးတယ်။ငါဘာတိနာအရေးကြီးတယ်။ဒါနထက်တိလကကိုယဉ်ကြည့်တယ်ငါဘာတိနာကိုလုံအောင်ထင်ညာခေါပဆိုးလို့လုံအောင်ထင်ညာခေါထမိန်လို့လုံအောင်ထင်ညာကဲဖုန်ကြီးမှာလုပ်လို့ရှိတယ်
ပုရုလေးဖတ်ရရှိတယ်စားလေးရေးဆရာချက်ချက်ကဲကဲနေကြနေကြခန္ဓာအောင်ဆရာတော်ရည်တည်းမျက်စက်ကြဆရာတော်ကဲနေကြနေကြပြန်ရပြန်ရပြောဦးလားပြောသူကအာနာတတခါတော့မှလည်းသူ့ကိုကြောင်းပြီးတော့ဆက်ဆင်းရတော့မှဆိုရင်အဲ့တော့ဘုသူလာလာအချိန်ပေးပြီးစကားပြောတယ်ခိုတကားလာအချိန်ပေးဒီတကားလာအချိန်ပေးကိုယ်ဓမ္မိလာအချင်းပေးဒီဓမ္မိလာအချင်းပေးပေးတတ်ကတော့ဟောတရားဟောတရားဟောတရားပြောသွားသူကထိုင်ရဲ့စီဆွန်ညတော့လဲရှစ်တန်လို့ထားမဆွန်အညီကြီးဆွန်ညတော့လဲဆွန်ညနဲ့ထားမဆွန်အဲ့တော့ခန္ဓာထဲမှာရှိတဲ့အညီကြီးကတကယ်လုံးပြန်ပြီးတော့ဒုက္ခပြီးနောက်ဣရိယာပုံ၄ပါးလည်းမျှတတော့သွားရက်ထိုင်လျောက်ဣရိယာပုံ၄ပါးမျှတတ်မှလည်းကျမ်းမာရေးကောင်းတယ်သွားတာရက်တာထိုင်တာတယောက်နာအဲ့ဒါမြတ်တတ်မှလည်းကျမ်းမာရေးကောင်းတယ်အဲ့တော့ဘုံကတအားကြီးလာတော့ဘယ်လိုဖြစ်သွားလို့ဆိုတော့မဟာဘုံရောမဟာဒုက္ခောမကြိုက်တဲ့ဘဝတိခဏောဘာလဲတော့မဟာဘုံရောမဟာဒုက္ခောဘုံကြီးလေလေဒုက္ခကြီးလေလေမကြိုက်တဲ့ဘဝဘဝတိခဏောဘုံကြီးလေလေဒုက္ခကြီးလေလေဒါနဲ့ပတ်သက်လို့စံကင်းဆရာတော်ပြောတာဒီနားထောင်လိုက်ကြနော်စံကင်းဆရာတော်ရဲ့ဘုန်းကြီးတို့ဗိရစမဟာရထဂုရုဘွားရတဲ့ခါကျတော့တပိရိယဝန္တာဗိရစမဟာရထဂုရုဆိုတော့နိုင်ငံမှာအမြင့်ဆုံးဘွားကြီးရတော့ဝန္တာကြဆရာတော်ခုလိုဘွားကြီးရတာဝန္တာပါလေတရားဓမ္မတွေညို့များလာတာလည်းဝန္တာပါလေအဲ့တော့စံကင်းဆရာတော်ဗာမိန်ကဥစဉ်နဲ့ဘုန်းကြီးလို့တိုက်ထင်မကြည့်နဲ့ဘုန်းကြီးဆိုတာထဝရကိုမြင်လို့ရှိရတော်လို့ကျမတို့အမျိုးဆိုတော့ထွက်လာမျက်လို့စီတာတွေ့ဘူးလားမသိဘူးတွေ့ဘူးလားတောသူဆိုရင်တော့တွေ့မယ်ခင်ဗျားတို့မျိုးသူဆိုရင်တော့တွေ့မှာတွေ့မယ်အဲအဲ့လိုဆိုရင်တော့နည်းနည်းလေးပြောကြအောင်ထွက်လာတော့မြင်ဘူးလားအဲထွက်လာရှိရမြင်းပုံလေးနဲ့နရွက်ခလေးထောင်ထောင်လေးနဲ့နော်အဲနောက်ကလည်းအမိလေးနဲ့အဲမှာကျိုးနဲ့ချီဆန်နှံကျိုးနဲ့ချီနောင်နှံကျိုးနဲ့ချီအဲ့ဒီကလေးရခုနကထွက်လာကိုခွတ်ကျိုးရဒီမခုံးမော်တင်ခေါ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 ဆိုပြေးရမြင်ပြေးလေလေမြင်ပြေးလေလေမြင်ပြေးလေလေအဲ့ဒါမယ်ဘုံကြီးတယ်ဆိုတာထိုလာကိုမြင်စီရတယ်လို့တဲ့ဘုံကြီးလေလေပင်ပန်းလေလေဆင်းရလေလေမောလေလေစံကင်းဆရာတော်ပြောတာမဟာဘုံရောမဟာဒုက္ခောအဲ့ဒါတည်းရတဲ့သူ့တို့ကျမ်းမာရေးနှောက်ရှက်ဖြစ်သွားမယ်။နှောက်ကျမ်းမာရေးကောင်းမှုအခန်းစိတ်ဥဒုဟာရအကြောင်းတရားလေးပါကောင်းမှုရောမလို့ဘူးလား။ကံစိတ်ဥဒုဟာရအကြောင်းတရားလေးပါကောင်းမှုလို့လေ။နှောက်ဣရိယာပုတ်လေးပါမျှတဖို့ရောမလို့ဘူးလား။ချိုးချင်းစပ်ဖန်အငန်းခရနာ၆ပါးကိုမျှတအောင်တင့်တော်တာကိုရွေးချယ်စတာဖို့ရောမလို့ဘူးလား။အဲ့တော့ခုတို့ကြတော့ချုပ်တီးမှုတွေကများလွန်းသွားတာကလည်းကျမ်းမာရေးပြည့်ဖို့အကြောင်းဖြစ်သွားမယ်လို့ဆိုပါတယ်။အတိတ်အနေနဲ့ကြည့်ရင်တော့တိတ်ကဟိုပြုတ်ခဲ့ဘူးတဲ့နော်ပြုတ်မိတဲ့အကုသိုလ်ကံကဒီလိုပါကင်ဆန်ရောဂါကြီးဖြစ်လာအောင်နော်ဒုက္ခပေးလိုက်တယ်လို့ဆိုတယ်။လက်ခံအောင်တည်။အေးဘာပဲဖြစ်ဖြစ်အဲ့ဒီတစ်ချက်အဲ့ဒီယောဂတံခံရတဲ့အတွက်ခန္ဓာဆရာတော်တော့တော်သူတည်ပြတဲ့ခါအပြုတ်တတ်လို့တော့မဖော်နိုင်ဘူး။ဒါမှလို့သူကတည်ငြိမ်တဲ့ပုံပေါ်ရထုံးစံတာတည်တည်ငြိမ်ငြိမ်အေးချမ်းချမ်းတော့သူနှပ်ရဆန်းတော့မှာ။ကနောက်ဆရာတော်ရက်တင်ပြပြောပြဟောပြနေပြတေဟံတင်ပြရေးပြပြောပြဟောပြနေပြတေပြစာနုနာကောင်းတွေပြ။မြတ်စွာဆရာတော်ပြတ်တော့လား။ပြတ်သွားတယ်။ဟုတ်ပြီ။မြတ်စွာဘုရားဆရာတော်ခုလိုမြတ်စွာဘုရားကြောင်းတဲ့ဒီကိုထိတ်ဆုံးကအစာတန်တကြီးဖြစ်လာအောင်ဘာကြောင့်တည်ထောင်နိုင်တာလဲပြန်ပြောခဲ့ပြီအတိတ်အနေနဲ့ပြောရင်တော့တိတ်ကဖြစ်ရှိခဲ့တဲ့ပါရမီတွေရှိတယ်ကုသိုလ်တွေရှိတယ်နောက်စီမံခန့်ခွဲမှုကောင်းတယ်နောက်တစ်မျိုးပြောကြည့်ရအောင်နောက်တစ်မျိုးပြောကြည့်မယ်ဆိုတော့သူတော်ကောင်းတွေလျှောက်တဲ့လမ်းပေါ်မှာလျှောက်ဖန်းနှံ့ဖို့တွေ့ပထမဆုံးအရေးကြီးတဲ့တရားကတမ္မာဒိဋ္ဌိပြောကြည့်ထပ်ပြောကြည့်တမ္မာဒိဋ္ဌိကိုဘုန်းကြီးတို့အင်္ဂလိပ်လိုပြန်တော့ right view လို့ပြန် right view မှန်တော့အမြင်နောက်တစ်မျိုးပြန်လဲ right understanding
mando naleci. Mando ami, mando naleci. Pio di demo. Kali mando ami, mando naleci ne badalu ecie de weno pio lu yale. Punye pio rane kuduro cingu ba. Ero mando ami, mando naleci. Punye lo mando naleci lu piana meno. Mando nale mu shibu due palu yamaru. အကောင်းဆုံးကတော့ဗုဒ္ဓဆာပေကိုသင်ရင်လေသူတော်ကောင်းနဲ့လည်းပေါင်းမယ်သူတော်ကောင်းတရားကိုလည်းနားမယ်အရာရာကိုလည်းသင်တော်နှလုံးသွင်းမယ်သူတော်ကောင်းတရားကိုလည်းလက်တွေ့ကျင့်မယ်ဆိုရင်မှန်တော့အမြင်ကိုရတယ်မှန်တော့နားလည်းခြင်းကိုရနိုင်တယ်ဘယ်နှချက်၄ချက်သူတော်ကောင်းနဲ့လည်းအမြဲပေါင်းမယ်သူတော်ကောင်းတရားကိုလည်းနားယူမယ်အရာရာကိုလည်းသင်တော်နှလုံးသွင်းမယ်သူတော်ကောင်းတရားကိုလည်းလက်တွေ့ ကျင့်မယ်ဆိုရင်မှန်တော့အမြင်မှန်တော့နားလည်ခြင်းရနိုင်တယ်အဲ့တော့သူ့ကိုကြည့်နေသူတော်ကောင်းနဲ့ပေါင်းတာမရှိဘူးနဲ့သူတော်ကောင်းတရားကိုနားယူတာမရှိဘူးနဲ့အရာရာကိုသင်တော်နှလုံးသွင်းတတ်တဲ့သဘောရောမရှိဘူးနဲ့သူတော်ကောင်းတရားတွေကိုလည်းသူစွမ်းသမျှလက်တွေ့ကျင့်တာလည်းမရှိဘူးနဲ့အဲ့ဒီကြောင်းတရားတွေစုံတဲ့အတွက်သူမှမှန်တော့နားလည်ခြင်းရှိတယ်ခင်ဗျားလေးနည်းနည်းယူကြည့်ရအောင်ဆို သူတော်ကောင်းတဲ့ပေါ်သူတော်ကောင်းတရားကိုနာသူတော်ကောင်းတရားကိုလက်တွေ့ကျင့်သူတော်ကောင်းတရားကိုလက်တွေ့ကျင့်ဓမ္မသိဉာဏ်ပွင့်ဓမ္မသိဉာဏ်ပွင့်ချမ်းသာအစဉ်စဉ်သူတော်ကောင်းတဲ့ပေါ်သူတော်ကောင်းတရားကိုနာ ရာရာကိုတင့်တော်နှလုံးသွင်းသူတော်ကောင်းတရားကိုလက်တွေ့ကျင့်သူတော်ကောင်းတရားကိုလက်တွေ့ကျင့်ဓမ္မသိဉာဏ်ပွင့်ဓမ္မသိဉာဏ်ပွင့်ချမ်းသာအစဉ်စဉ်အဲ့တော့သူတော်ကောင်းတရားကိုလက်တွေ့ကျင့်တာကိုတူတူပြောရင်တော့တတိပဋ္ဌာန်ကျင့်စဉ်ကိုကျင့်တာပဲဘာကျင့်စဉ်အဲ့တော့တတိပဋ္ဌာန်ကျင့်စဉ်ရဲ့အချက်ကိုပြောရင်ကာယ ရုပ်ရဲ့သဘောကိုစောင့်ကြည့်ရုပ်ရဲ့ဖြစ်ခြင်းပြည့်ခြင်းကိုသိအောင်မြင်အောင်စောင့်ကြည့်ကာယဥပဒနာဝရဏဥပဒနာယဉ်ထဲမှာရှိနေတဲ့ခံစားချက်ကိုမြင်အောင်စောင့်ကြည့်ခံစားချက်ရဲ့ဖြစ်သဘောပြည့်သဘောကိုမြင်အောင်စောင့်ကြည့်ဓမ္မနုပဒနာယုံနံရဲ့ဖြစ်သဘောပြည့်သဘောကိုမြင်အောင်စောင့်ကြည့်အထူးအားဖြင့်တော့ဘုန်းကြီးတို့မှတ်မိတဲ့အခါတော့သူချမ်းမြေ့ရိတ်တာမှာတတိပဋ္ဌာန်ဥပဒနာတရားကိုပွားများခဲ့တယ်ဖြစ်ရိတ်ဂျန်ကုန်ချမ်းမြေ့ရိတ်တာမှာတတိပဋ္ဌာန်တရားပွားများခဲ့တယ်အဲ့ဒီလိုတတိပဋ္ဌာန်တရားကိုပွားများတော့ဘာကြိုးရလို့ဆိုတော့နားလည်းမှုတွေအကောက်ဘလို့ကောင်းလာလို့နည်းနည်းလေးပြောကြည့်မယ်နော်ကိုယ်ရုပ
ည်လားမသိလားကိုယုတ်ကြောင်ကောင်းကောင်းသိသွားရင်သူယုတ်ကြောင်ကိုရောကောင်းကောင်းသိနိုင်လားမသိနိုင်ပါဘူးသိနိုင်တယ်နောက်ကိုယင်တွေကခံစားချက်ကိုစောင့်ကြည့်မယ်ကိုယင်တွေကခံစားချက်ကိုစောင့်ကြည့်လို့ကိုခံစားချက်ကိုနားလည်သွားပြီဆိုရင်တခြားသူတွေရဲ့ခံစားချက်ကိုလည်းနားလည်မလားမလည်ဘူးလေနမူနာလေးပြောကြည့်အောင်ဓမ္မကြီးတို့ကိုဖုံညက်လေးလေးစားစားဆက်ဆံမယ်ရည်ယူဆက်ဆံမယ်ကယူတစားဆက်ဆံမယ်ဆိုရင်တော့ဒီမာကြီးတို့ဒီမာလေးတို့စိတ်ဆင်းရဲမလားစိတ်ချမ်းသာသေချာလားမသေချာလားအဲမြတ်စွာဘုရားဆရာတော်နန်းလာတဲ့သူဆင်းရဲတဲ့သူပဲဖြစ်ဖြစ်ချမ်းသာတဲ့သူပဲဖြစ်ဖြစ်ယာတုအာနာဘာဝမရှိသူပဲဖြစ်ဖြစ်ပညာမဲ့ပဲဖြစ်ဖြစ်ပညာရှိပဲဖြစ်ဖြစ်ဘယ်လိုပုဂ္ဂိုလ်လားလားဒီလေးစားစားဆက်ဆံမယ်ရည်ယူဆက်ဆံမယ်ကယူဆိုင်ဆက်ဆံမယ်သူ့ကိုအတိမှပြုမယ်စိတ်ဆင်းရဲမလားချမ်းသာမလားအဲ့ဒါသူကောင်းကောင်းသိအဲ့ဒါသူကောင်းကောင်းနားလည်တယ်နားလည်တဲ့တွေဘသူလာလာလာသမျှပုဂ္ဂိုလ်တိုင်းကိုလေးလေးစားစားဆက်ဆံတယ်ရေယူဆက်ဆံတယ်ဂယုဒ္ဓဆိုင်ဆက်ဆံတယ်ဟောလာတော့မဆက်ကြဆရာတော်နဲ့တွေ့ရတာဝမ်းမသာဘူးဝမ်းသာတော့ထလာခြင်းဟောအဲ့ဒါနဲ့ကြီးညိုသွားတော့ဟောမဆက်ကြကိုအားပေးကြခုလိုချင်းကြီးရောက်တာတကယ်လို့များမဆက်ကြဆရာတော်ကဓမ္မကြီးကိုမထီလေးစားလို့မယ်ပမာမခံလို့မယ်ကန္နာကြီးတို့လည်းမယ်ငေါ့ဘူးလည်းကြဲ့တော်ပြီတော်ပြီနောက်တော့မျက်စက်ကြတာဘယ်တော့မှမလာတော်ပြီတော်ပြီ
တော်မနာကြီးတဲ့ဖို့လူများမတူလို့မတန်လို့ငါဟုတ်လိုက်တော်ပြီမျက်စက်ကြတက်တော့သွားတော့အဲ့ဒါမျိုးတွေဖြစ်နေတာဖြစ်နေတာအေးအဲ့ဒါမျိုးတွေဖြစ်သွားနိုင်တယ်မျက်စက်ကြာကအဲ့ဒါကိုသိတယ်လေးလေးစားစားကိုယ့်ကိုလေးလေးစားစားဆက်ဆံရင်ကိုယ်မှာစိတ်ချမ်းသာမှုရလို့သူတို့ကိုလေးလေးစားစားဆက်ဆံမယ်ရည်ရွယ်ဆက်ဆံမယ်ဂရုစိုက်ဆက်ဆံမယ်ဆိုရင်သူတို့စိတ်ချမ်းသာမှုရမယ်ဆိုတာသူကောင်းကောင်းသိဟုတ်ပြီစိတ်တဏှပတနာသူစိတ်သူစောင့်ကြည့်တယ်ဟောသူစိတ်မှာလည်းကောင်းတဲ့အတွေ့အကြုံလည်းဖြစ်တယ်မကောင်းတဲ့အတွေ့အကြုံလည်းဖြစ်တယ်တခါတရံစိတ်ကောင်းနေဖြစ်တယ်တခါတရံစိတ်ဆိုးနေလည်းဖြစ်တယ်ကိုယ်မှာစိတ်ကောင်းစိတ်ဆိုးဖြစ်နေသလိုပဲဒကာဓမ္မတို့ယံပါထက်ကိုလှမ်းကြည့်လိုက်ရင်လည်းစိတ်ကောင်းစိတ်ဆိုးတွေဖြစ်နေဟောစီဝိုင်းဓမ္မဆိုများများရတဲ့ညာတော့ပါလိမ့်ရှိမယ်ရလာပြီဆိုရင်လှူခြင်းနဲ့တန်းခြင်းနဲ့စိတ်ကလေးရှိမလားတခါတရံလိုမကြရင်ဒေါသဖြစ်ဘူးလားကိုယ်လိုမကြရင်မကြဘူးကိုယ်ဆန္ဒကိုမဖြစ်စေနိုင်ဘူးမုန်းတဲ့စိတ်ရောဖြစ်ဘူးလေကိုယ်ဆန္ဒကိုဖြစ်စေပေးနိုင်ချစ်တဲ့စိတ်တွေဖြစ်ဘူးလားဘယ်နှခါလောက်ဖြစ်ဘူးကြာဟုတ်စိတ်ကတော့စိတ်ကောင်းနေလေဖြစ်နေတယ်စိတ်ဆိုးနေလေဖြစ်နေတယ်တခါတရံကျတော့လည်းများချမ်းသာစေနဲ့မေတ္တာစိတ်တွေဖြစ်ဘူးလားဟောအဲ့ဒါတည်အဲ့တော့ကိုယ်စိတ်ကိုစောင့်ကြည့်တဲ့အခါကျတော့ဒကာဓမ္မတို့ယင်ပါထရစိတ်ကိုလည်းတည်တော့နော်ကိုယုံနာရဲ့ဖြစ်သဘောပြက်သဘောကိုမြင်အောင်စောင့်ကြည့်တော့သူယုံနာလည်းဖြစ်ပြက်ခဲဆိုတာမသိဘူးလားတရားအထုတ်တဲ့သူကလူတွေရဲ့သဘောကကိုကိုကိုနားလဲသလိုလူတွေကိုလည်းပို့ပြီးနားလဲသွားတယ်အဲ့လိုနားလဲသွားတော့ဘလို့ဖြစ်တော့ဆိုတော့မြတ်စွာဘုရားဆရာတော်ကသူ့အတွက်ကတော့အသုံးမဝင်တဲ့လူတယောက်မှဖြစ်ဆင်းရဲသားတဲ့အသုံးမဝင်လူချမ်းသာတဲ့အသုံးမဝင်လေပညာမဲ့လည်းသုံးဝင်တယ်ပညာရှိမဲ့သုံးဝင်တယ်ယာတုအာနာဘာဝမရှိသူလည်းသုံးဝင်တယ်ယာတုအာနာဘာဝရှိသူလည်းအသုံးဝင်တယ်ဥပမာနဲ့ပြောမယ်ဆိုတော့ဆရာစီဝကဆေးပညာကျွမ်းကျင်တဲ့ဆရာစီဝကတို့ကတော့တစ်ပင်တိုင်းတစ်ပင်တိုင်းဆေးဘက်ဝင်တယ်ဆေးဘက်မဝင်တဲ့တစ်ပင်တစ်ပင်ရှိတယ်တပြင်းတစ်ချောင်းနဲ့ခွန်ပြက်ကတစ်ပင်တွေကိုသူ့တင်နာပြုဆရာစီဝကတော့တော်ထွက်ပြီးတော့တစ်ပင်လေသူ့ဒေသပြုတယ်ဆေးဘက်မဝင်တဲ့တစ်ပင်တပင်မှမရှိတစ်ပင်တိုင်းတစ်ပင်တိုင်းဆေးဘက်ဝင်တယ်ဆရာစီဘုကဆေးပညာကျွမ်းကျင်တော့အဲ့ဒီလိုနားလေသလိုမြတ်စွာဘုရားဆရာတော်လည်းစိတ်ဓာတ်ကိုနားလေတော့ခံစားချက်ကိုနားလေတဲ့ခါကျလူတိုင်းလူတိုင်းမှာအလှကိုစီရှိတယ်အဲ့ဒါကြောင့်ဘုရားတရားထုတ်တဲ့စာအုပ်မှာအလှကိုစီဆိုတာအသိဉာဏ်ကိုခြေခံပြီးဖြစ်ပေါ်လာတဲ့စာအုပ်လူတိုင်းလူတိုင်းမှာအလှကိုစီရှိတယ်။ပါနိုင်ပါနိုင်မှာအလှကိုစီရှိတယ်။တစ်ပင်တိုင်းတစ်ပင်တိုင်းမှာအလှကိုစီရှိတယ်။တိရိစ္ဆာန်တိုင်းတိရိစ္ဆာန်တိုင်းမှာအလှကိုစီရှိတယ်။အမျိုးသမီးတိုင်းမှာအလှရှိတယ်။အမျိုးသားတိုင်းမှာအလှရှိတယ်။ရှင်ဟန်တိုင်းမှာအလှရှိတယ်။အဲ့ဒါကိုသူကသိနေတော့သူ့အတွက်အသုံးမဝင်တဲ့သူတယောက်မှမရှိဘူး။တန်ရာတန်ရာတင့်တော်ရာနေရာပြီးသွားတယ်။အခါကြပူပန်းတာပေါ့နော်အတိုင်းတီးတော့အကင်းပါတော့ပို့ပြီးတော့ပန်းအောင်ပန်းလာအဲခွန်ကြီးတို့ဘုံကျော်ဆရာတော်တို့တက်အတိုင်းမသိတဲ့ခါကျတော့နည်းနည်းဒုက္ခတော့တက်တာသွားတာတော်ပြီဒီဆရာတော်ရှိတော့နောက်တော့မလာတော့ပြောရင်းရယ်လျှောက်ပြောတော်ပြီတော်ပြီနောက်တော့ဘုံကျော်ဆုံးခေါ်နေတော့ဟုတ်လားဒီခါတော့အတိုင်းတီးတဲ့ခါကျအဲ့လိုဖြစ်တာနော်ညာစညာဆရာတော်ကြတော့အတိုင်းတီးတယ်အကင်းပါတယ်နားလည်းမူအားကောင်းတာမကောင်းတာအဲ့ဒီလိုနားလည်မှုအကောင်းနဲ့တွေ့တန်ဃာတွေဒါသူ့ကိုဘယ်လိုချင်ရောက်ရမယ်စားရလို့ချင်အောင်ဘယ်လိုစကားတွေပြောပြရချင်ရောက်မှသူကစာကြိုးစားချင်မှာနော်သူ့ကိုချင်ရောက်ပြီးတော့ပြောမှသူကစာကြိုးစားမှာသူကတော့စိတ်ကိုမခံရစိတ်ပေါ်လာအောင်နှိပ်ပြီးမှသူကကြိုးစားချင်စိတ်ပေါ်မှာဟုတ်လဲအဲ့လိုသူကနားလည်တော့လေလေလေတဲ့အတွက်ကဒီလိုချင်နေရောက်လာအောင်သူပါဠိနဲ့ရပြီဒါနားလည်မှုအကောင်းလို့ဟာဘုန်းကြီးကနည်းနည်းဟိုတရားနာတခါကြိုက်တဲ့တရားကိုနောက်ပြန်ရစ်တယ်လို့နော်ခုနည်းနည်းနောက်ပြန်ရစ်ချင်တဲ့စိတ်ကလေးပေါ်လာတယ်ပြင်းတဲ့ဘုန်းကြီးကလည်းတိုးလို့ဟောပါတယ်ဘုန်းကြီးလေးရှိတတ်လို့တေချာကြောက်တာတိုးရှင်းလို့ရင်ဟောပါတယ်ဘုန်းကြီးလေးရှိတတ်လို့တဲ့ပြင်းတဲ့ဘုန်းကြီးကလည်းဟာရပါတယ်လို့ပြောထားတာဒါမှမဟုတ်ကြောက်ကနည်းနည်းလေးကြံသွားတော့နောက်နည်းနည်းလေးရစ်ချင်လိုက်တယ်ရစ်ခွင့်ရှိသေးလားရစ်ခွင့်ရှိတော့နည်းနည်းလေးတော့ရစ်ပြစေနော်အဲ့တန်ခါလုံးများလည်းဒီကံပြလို့ပါဗျာ။နည်းနည်းလေးတော့ရစ်ပြစေ။ဟိုအရေးကြီးတဲ့ချက်လေးကြမ်းလိုက်တော့။အဲ့တော့မကြမ်းပါတဲ့နဲ့ပတ်သက်လို့တစ်ချက်လေးပေါ့။မက်ဆေ့ချာကတီလုံးအကြည့်တယ်။ပြုံးတာ
ရေတာမရှိဘူးပြုံးတော့ရေတာမရှိတဲ့ခါကျအကျိုးတွေကပျော့ပြောင်းတိတ်မရှိပဲဖြစ်သွားတယ်သူတွေလည်းဒီရှောက်ရတာခက်သွားတယ်သူကဆရာဝန်တွေရဲ့ပြောစကားရှိတယ်တနေ့တစ်ခါရေရင်ဆရာဝန်ခေါ်စရာမလိုဘူးတနေ့တစ်ခါရေရင်ဆရာဝန်ခေါ်စရာမလိုဘူးအဲ့တော့ဘုန်းကြီးတွေ့ကြုံနေပြောပြစင်တော့ဘုန်းကြီးကကိုယ်ဆိုင်တော့နည်းနည်းကြွရတတ်တယ်ခုနည်းနည်းလေးကြွပြစင်တော့ဘုန်းကြီးစာသင်တဲ့အခါပဋ္ဌာန်းဘာသာကိုဘုန်းကြီးဆက်ဝင်စားတော့ပဋ္ဌာန်းကိုအားစားပြီးတော့နားထောင်ပါတယ်ပဋ္ဌာန်းသင်တဲ့အခါဘုန်းကြီးမန္တလေးမှာပဋ္ဌာန်းသင်ခဲ့တယ်နှစ်ကြိမ်သင်ခဲ့တယ်ဆရာပြည့်သင်စင်ကတန်ခါ300ချော်လေးရောက်ရှိတယ်အဲ့တော့ဘုန်းကြီးဘယ်လိုစိတ်ထားတော့ဆရာမေးရင်ငါရင်ဆုံးဖြစ်မယ်လို့အောင်ပြုတယ်ဘယ်လိုဆရာမေးရင်ငါရင်ဆုံးဖြစ်မယ်အဲ့လိုဖြစ်နိုင်အောင်ကြိုတင်ပြီးတော့အများကြီးဆရာသင်ပြတော့လည်းစက်ဝင်စားနားထောင်မေးရင်တော့နဲ့တော့နဲ့ဖြစ်နေတခါပြန်တော့လည်းလွယ်တော့ချော့တော့ဝမ်းပြီးဟာအဲ့လိုလည်းကြုံရအဲ့တော့ခွန်ကြီးကပိုင်ပိုင်နိုင်နိုင်ဖြစ်နိုင်ခုံယူတယ်ငါတန်ခါ300ကျော်လည်းမှာပိုင်ပိုင်နိုင်နိုင်ဖြစ်နိုင်တယ်ငါတဲတော့ပါလားခုံယူတကယ်လို့ခွန်ကြီးကမှားသွားလို့လွယ်သွားလို့ပြင်းတကဝိုင်းဟာတယ်ဆိုရင်အော်လူရှင်တော်လေးဆိုရင်သူများရှိရအောင်เนาะကြံဖန်ပြီးတော့ဟာသားတွေလုံးရတာငါအထူးအကြောင်းညဆိုက်ဆရာမလို့ခေါ်နေဟောငါတငယ်ချင်းတွေစတဲ့ဖို့တက်ဖက်တွေရရတယ်ရှင်ရတယ်တနေ့တစ်ခါရရင်ဆရာဖို့ဆရာမလို့တော့ငါစတဲ့ဖို့တွေကြံမှရေကောင်းပြီရေတော့အကျော်ပျော့ပြောင်းတယ်အကျော်ပျော့ပြောင်းတော့သွေးလေလဲပန်းလို့ကောင်းတယ်သွေးလေလဲပန်းလို့ကောင်းတော့အုံနှောက်လဲကောင်းတယ်နှလုံးလည်းကောင်းတယ်အသေးလည်းကောင်းတယ်ကြောက်တာလည်းကောင်းတယ်ဆေးကုစရာမလိုတော့ဘူးဆရာဝန်ကိုပြစရာမလိုတော့ဘူးဆရာဝန်ကိုအဝေးကြီးမှာထားနိုင်ကောင်းလဲအဲ့တော့မြတ်စွာဘုရားကကျမ်းမာရေးပြတဲ့ထမှာတီလုံးအာကြည့်တာလည်းတစ်ခုပါနေတယ်ရေတာပြုံးတာတိတ်မတွေ့ရဘူးအဲ့ဒါလည်းသူကျမ်းမာရေးအတွက်နှောက်ရှက်ဖြစ်မယ်ထင်တယ်လို့ပြောကြတဲ့သူတွေရှိတယ်ဒါကြောင့်ဘုန်းကြီးကမြတ်စွာဘုရားဆရာတော်ရှိတဲ့ငါဖွင့်လို့အင်္ဂုတ္တရနိကေသက္ကနိဗ္ဗာန်မှာတွေ့ရတဲ့အကြောင်းလေးတော့နည်းနည်းပြောဦးတယ်။အဲဒီသက္ကနိဗ္ဗာန်ဆိုတော့6ချက်ပေါ့နော်။ဘုညာ4ချက်ခလေးချုပ်ပြောပါမှာ။အဲဒီထက်မှာဘာတွေ့ရလို့ဆိုဆက်ရက်တဘာဝကနှိမ့်တဲ့အချိန်မှာနှိမ့်ရမယ်။ဓမ္မရုပ်ရနော်။တန်ခါပြောနော်။ကိုယ်စိတ်ကနှိမ့်တဲ့အချိန်နှိမ့်ခွက်ရ။ကိုယ်စိတ်နော်။သူများစိတ်မဟုတ်နော်။နှိမ့်ခွက်တဲ့အချိန်မျိုးနှိမ့်ခွက်ရမယ်။ချီမြှောက်တဲ့အချိန်မျိုးချီမြှောက်ရမယ်။ရှင်တဲ့တဲ့အချိန်ဆိုရင်ရှင်ရလေးလူရှုတဲ့အချိန်ဆိုရင်လေးလူရှုရမယ်စိတ်နော်ဘုသူစိတ်တော့ကိုယ်စိတ်ပြန်ပြောမယ်ဒါနဲ့ရရေးကြည့်လို့ကြမ်းနေလို့နော်ကဲဆက်ကိုနောက်ပြန်ရိုက်လိုက်တာနော်ကဲဆက်ကိုနောက်ပြန်ရိုက်လိုက်တာကဲဆရာတို့များသိခံရနော်ကိုယ်စိတ်ကိုနှဲ့တဲ့အချိန်နှဲ့ရမယ်ချီမြှောက်တဲ့အချိန်ရှင်တဲ့အချိန်လေးလူရှုတဲ့အချိန်ဟုတ်ပြီနှိမ့်တဲ့အချိန်ပဲချိန်တော့မြတ်စွာဘုရားတာမီကျော်200ကျော်300ကျော်ဝေးထုတ်ထားတာမြတ်စွာဘုရားကဟေးမြတ်စွာဘုရားမာနာကြီးထောင်းတာနှိမ့်ဖို့လိုဘူးလေဟောဒကာမကြီးကငါကုနိုင်တယ်သုံးတက်ကျော်ကြီးငါလူထားတာဒကာမဆိုတော့မန်တက်လာရင်လည်းနှိမ့်ဖို့မလိုဘူးလားအဲမန်တက်လာရင်အောက်ချစ်လို့တော့တတ်တယ်အောက်ချစ်လို့ရင်ပဲ့တယ်ပလဲနေတယ်ဘယ်ပါတတ်တယ်မော့ရိုက်မယ်ရတဲ့နောက်ခုတရားနာတယ်ကိုဘုညိုဆရာတို့နဲ့ရှင်းလိုက်တာအတိုင်းမသိပဲဟုတ်ဘယ်လိုဆရာတို့ပြန်လာကြတယ်မသိပါဘူးကြားပြီတနေ့တော့ကြော်သွားပြီတရားတဲ့စိတ်ကမရောက်တော့စိတ်တရားလေးလေးလွင့်နေပြီအဲလိုဆိုနေနှိမ့်ရမယ်ချေနော်စိတ်တရားလေးနေပြီလွင့်နေပြီအိမ်ပြန်ရောက်နေပြီဆိုနှိမ့်ရမယ်ဘာနဲ့နှိမ့်မလို့တမာဒီနဲ့နှိမ့်တင်ရင်မှုနဲ့နှိမ့်အာယုံဆက်မှုနဲ့နှိမ့်ရမယ်တော့ပေါ့လေဟုတ်ပြီချင်းမြောက်တဲ့အချိန်နဲ့တရားနာတာပြင်းနေပြီအာတရားနဲ့ရှင်းလိုက်တာဆရာဘုန်းကြီးလည်းဒီရှင်းလိုက်တာဒုက္ခပါလားအပြင်းတက်ပြီးဝင်နေပြီငါတို့ထပ်ပြန်မှာပဲအပြင်းတက်ဝင်နေတော့ဝိရိယနဲ့ချင်းမြောက်ဩဖျားလုံးသူတို့ကောင်းနေစဉ်ဆက်မပြတ်ကုသိုလ်တွေပြုတ်သွားမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားကုသိုလ်တရားတွေဖျက်ရှားနိုင်အောင်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ဖြစ်ပြီးသားကုသိုလ်တရားတွေတိုးလာအောင်ပွားလာအောင်များလာအောင်
ဆင်ဆက်မပြတ်ဖွင့်ဖြိုးတိုးတက်စေခြင်းဖြင့်ပြည်စုံအောင်ဆင်ဆက်မပြတ်ကြိုးစားသွားကြတာဘာလို့ပြင်းကြတာလို့တရားစွာနာရခဲ့တယ်ဘုံကရှိလို့နားတယ်ကြိုးစားပြင်လိုက်စမ်းဟောအပြင်းတဲ့ဝင်နေရင်အဲ့ဒီပြင်းတဲ့ကိုဝိရိယနဲ့ချိန်ဖြောက်ရဟုတ်ပြီနော်ရှင်တဲ့နဲ့ချိန်ရှင်တဲ့နဲ့ချိန်မှာရှင်စေရမယ်ရှင်တဲ့နဲ့ချိန်ဟောတခါတည်းဟန်စိတ်ကပင်ပန်း ကိုယ်နဲ့စားတာနိုင်ငံဥဒ္ဒဆရာတော်တောင်းတဲ့ကြီးကတောင်းတဲ့ကြီးနဲ့နိုင်ငံတို့တရားဥဒ္ဒဆရာတော်ကြီးနောက်ကျိုးတော်ဆောင်ဆရာတော်စိတ်တွေပြင်းမာလာမှာပေါ့နော်အဲ့လိုတခါတည်းတမိုင်းတို့ပန်းနဲ့ခါမရှိဘူးလားစီဝါရီတွေလို့ရနော်ပညာရေးစီဝါရီလူမှုရေးတာနာရေးဘာသာရေးနိုင်ငံရေးဟာအချုပ်တကမျိုးစုံနဲ့တွေ့တော့စိတ်ပြင်းမာလာတယ်မရှိဘူးလားအချုပ်မျိုးစုံနဲ့တွေ့ရကြုံရဆုံရဟုတ်လ
အဲ့ဒီချိန်ဆိုတော့တမာတိနဲ့ကိုယ်စိတ်ကိုရှင်စေရမယ်စိတ်တွေပင်ပန်းနေတဲ့ချိန်တမာတိနဲ့ရှင်လန်းစေရမယ်တမာတိကဘယ်လိုရှင်လန်းတာလဲဂုဏ်တော်ပွားမယ်မြတ်တာလေးပို့တတ်မယ်ဒုံဘုတ်အနာပါနာရှိမှတ်မယ်ဖျားရှိမှာတွားဖျားစခန်းဒီကောင်းဆုံးပန်းဖြစ်စခန်းဖျားကန်းဒီကမ္ဘာလောကမှာရှိတဲ့အကောင်းဆုံးပန်းဖြစ်စခန်းပြောကြည့်တယ်မဟုတ်ဖျားကန်းဒီကမ္ဘာလောကမှာရှိတဲ့အကောင်းဆုံးအပန်းဖြစ်စခန်းဟုတ်ပြီအပန်းဖြစ်စခန်းတော့ပန်းဖြစ်စခန်းတော့ငါပြည်ပြောတာမဟုတ်တော့ဖျားကန်းဟုတ်တော့တိတ်ဆိတ်တဲ့နေရာတော့ငြိမ့်သက်တဲ့နေရာတော့တမာတိရအောင်လို့အာနာပါနာရှိမယ်ခါကိုဖြောင်းဖြောင်းထားမယ်ခေါင်းကိုမမထားမယ်တက်ကိုမမရှူဝါရှူအာယံပါယရှူရှေရှေရှူရှူရာလေးကိုရှူမှန်တရားထုတ်တာလေးကိုထုတ်မှန်တရားတတိလေးကပြီးရှူမှန်မယ်ရှူရာတိထုတ်တာတိရှူရာထုတ်တာတိအောင်ကြည့်ရှူရာတိထုတ်တာတိရှူရာထုတ်တာတိအောင်ကြည့်ရှူရာတိထုတ်တာတိရှူရာထုတ်တာတိအောင်ကြည့်စောင့်ကြည့်ရမှာနော်စောင့်ကြည့်ရင်တစ်ဖြည်းဖြည်းတတိကောင်းလာမယ်တတိကောင်းတဖြည်းဖြည်းတမာတိကောင်းလာမယ်အဲ့ဒီလိုတမာတိကောင်းလာတဲ့ချိန်မှာခန္ဓာကိုယ်ကတချို့နေရာကြတဲ့အုတ်နောက်ကစာကမတူဘူးနော်တချို့ပြဋ္ဌာန်းနေကြတော့ခန္ဓာကိုယ်ကအဲ့လိုရေးပါတယ်တချို့ပြဋ္ဌာန်းနေကြတော့အုတ်နောက်ကဘာထွက်လာလို့ဆိုတော့အင်ဒိုဖင်လို့ခေါ်တဲ့အရင်းတစ်မျိုးထွက်လာတယ်အင်ဒိုဖင်ပြောကြည့်တော့ပြဋ္ဌာန်းတန်ကတော့အင်ဒိုဖင်လို့ထွက်ပါအများစုပမာတွေပြောတာတော့ endorphin asphoro ဘာလို့ညာလို့ကြည့်တဲ့အခါပြော endorphin အဲ့ဒီခန္ဓာကိုယ်ကတော့မဟုတ်အုံနောက်ကအရင်းတစ်မျိုးထွက်လာတယ်အဲ့ endorphin ဆိုတဲ့အရင်းကခန္ဓာမှာရှိနေတဲ့ပင်ပန်းမှုဆင်းရဲမှုတွေကိုလျှော့ချပြီးပျော်ရွှင်မှုချမ်းသာမှုကိုဖန်တီးပေးနိုင်တယ်ပြန်ပြောမယ်စိတ်တွေအယံပင်ပန်းနေတဲ့ချိန်ခန္ဓာကိုယ်အယံပင်ပန်းနေတဲ့ချိန်ရှင်စေရဘာနဲ့ရှင်စေမလဲတမာတိနဲ့ရှင်လန်းစေရမယ်ဖျားရှစ်သွားကမ္ဘာလောကမှာအကောင်းဆုံးပန်းဖြစ်စကံဖြစ်တဲ့ဖျားကန်းကိုသွားဖျားရှစ်မှာရှစ်ခုမယ်မြစ်တံပို့မယ်ဖျားတရားတန်ကဆရာမိပါအရိယသူတော်ကောင်းများပုထုဇဉ်သူတော်ကောင်းများပေါ်၌ကာယကံဝစီကံမနောကံအဖြစ်ပြမမိသည်ရှိတော်ထို့ပြစ်တို့ကိုပျောက်ပါစေကျွန်းငါဖျားတပည့်တော်ယုသိမြတ်တို့သောမိုးရှိခိုးဘူးသောဖူးမြော်မှန်လျှော့ကတော့ဟာရှင်ဖျားကတော့လိုက်တော့ပုထုဇဉ်ဆိုတာကတခါတည်းရန်ပြမမိတတ်တယ်လိုမကြရင်ပြမမိတတ်တယ်ဒါကြောင့်ဖျားတရားတန်ခါဆရာမိဘအရိယသူတော်ကောင်းများပုထုဇဉ်သူတော်ကောင်းများပေါ်၌ကာယကံဝစီကံမနောကံအဖြစ်ပြမမိသည်ရှိသောထိုပြစ်တို့ကိုပျောက်ပါစေကြုံဟာဖျားတပည့်တော်ယုတ်သိမြနှုတ်လက်စောမိုးရှိခိုးဘူးသောဖူးမြော်မှန်လျှော့ကတော့ဟာရှင်ဖျားရှိခိုးနာအဖျားရှိဖြောင်းဖြောင်းလေးထမ်းမယ်ခါကိုဖြောင်းဖြောင်းထားခေါင်းကိုမမထားတက်ကိုမမရှူဝါအောင်ရှူအာယံပါယရှူရှေရှေရှူရှူရာလေးကိုရှမန်းတိအောင်ထုတ်တာလေးကိုထမန်းတိအောင်တတိနဲ့ဆောင်ကြည့်မယ်ရှူရာတိထုတ်တာတိရှူရာထုတ်တာတိအောင်ကြည့်ဆောင်ကြည့်မနော်
ဆောင်ကြည့်လို့တတိအာကောင်းလာပြီဆိုရင်တဖြည်းဖြည်းတမာတိအာကောင်းလာမယ်ဆွဲကောင်းကောင်းနဲ့ရှင်မှရင်တဖြည်းဖြည်းတမာတိအာကောင်းလာမယ်တမာတိအာကောင်းလာတဲ့အချိန်ခန္ဓာကိုယ်ကအင်ဒိုဖင်တို့မဟုတ်အင်ဒိုဖင်ဆိုတဲ့အရင်းထွက်လာမယ်အဲ့ဒီအရင်းကခန္ဓာမှာရှိတဲ့ပင်ပန်းမှုတွေဆင်းရဲမှုတွေကိုလျှော့ချပြီးပျော်ရွှင်မှုကိုဖန်တီးပေးနိုင်တယ်ဒါကြောင့် ဒီနာပိတံဘုံတို့ကလို့စိတ်ပင်ပန်းနေတဲ့အချိန်ကိုပင်ပန်းနေတဲ့အချိန်တမာတိနဲ့ရှင်လန်းစေရမယ်ဒီအချက်လေးတော့ပြောပြပါမယ်နောက်နံပါတ်၄ကကိုယ်စိတ်ကိုလေးလျူရှုတဲ့အချိန်မှာရှုရမယ်ယုံကြည်မှုနဲ့အတိပညာတရားမျှနေတဲ့အချိန်တခါတည်းကမျိုးသမီးတွေဆိုတာယုံကြည်မှုလုံးကဲ့တဲ့ပညာတတ်တယ်ကြတော့အတိပညာလုံးကဲ့သွားတယ်လုံးကဲ့ရင်မှသွားတယ်တတားနဲ့ ပညာညီမျှနေတဲ့အချိန်ဝိရိယနဲ့တမာတိညီမျှနေတဲ့အချိန်ဆိုရင်တော့အဲ့လိုအချိန်ဆိုတော့စိတ်ကလေးလျူရှုထားလို့ရပြီနှိပ်စရာလည်းမလိုတော့ချီးမြှောက်စရာလည်းမလိုတော့ဘူးရှင်လန်းအောင်လုပ်စရာလည်းမလိုတော့ဘူးအဲ့ဒီအချိန်မှာလေးလျူရှုလို့ရဥမာစာကပြတာကတော့မင်းနှစ်ကောင်ကရဲ့ထာမောင်းနဲ့ယထာတိန်ကမင်းနှစ်ကောင်ကအပြေးညီးနေပြီဆိုရင် ကြောက်ဖို့နဲ့တွေ့စရာလိုသေးတယ်။တွားလုံးအားကြီးလို့ကျိုးဆွဲစရာလိုသေးလား။ကြောက်ဖို့နဲ့ရောတွေ့စရာလိုသေးလား။ဒါကစာပြတဲ့ဥပမာဖွင့်ကြည့်လို့ငယ်စံကနွားကြောင်းခရ။လဲမောင်းခရ။နွားနဲ့ကောင်ကအသွားညီနေပြီဆိုရင်အသွားလုံးအားကြီးလို့ကျိုးဖို့ဆွဲရတာလည်းရှိသေးလား။အသွားနဲ့လို့တပြားနဲ့တွေ့ရတာလည်းရှိသေးလား။ဒီချုံပြီးတိုင်းလို့ရပြီ။တချင်တွေအောဆုံးပြီးတိုင်းလို့ ရပြီအဲ့ဒီချိန်မှာဆိုရင်လက်လျှူရှုလို့ရပြီလက်လျှူရှုလို့ရတဲ့ချိန်ခုမြတ်စွာဘုရားခုဩဂတဆရာတော်ကြီးစာကြာဖုန်ကြီးတွေရောစာသင်္ကန်းတန်ခါးတွေရောယုံကြည်မှုတရားနဲ့အတိပညာညီမျှနေပြီဒကာဓမ္မရလည်းညီမျှနေပြီဝိရိယနဲ့တမာတိကြိုးစားမှုနဲ့တည်တည်မှုညီမျှနေပြီဆိုရင်ဩဂတဆရာတော်ကြီးကြောင်းညာဆက်ဆရာလို့သိတာဩ အဲ့ဒါကြောင့်စိတ်လည်းပန်းကိုယ်လည်းပန်းအဲ့ဒါရရရောဂါဖြစ်ခြင်းအကြောင်းလို့ဆရာတော်ကပြောတော့ဒါကြောင့်မို့လက်ညှိုးတဲ့နေရာရှုရမယ်တရားဓမ္မဘောင်းတို့ကလို့ဒီချက်လေးချက်ရေးကြည့်တယ်နော်ပြန်ပြောမယ်ကိုယ်စိတ်ကိုနှိမ့်တဲ့အချိန်နှဲ့ရမယ်ချီမြောင်းတဲ့အချိန်ချီမြောင်းရမယ်ရှင်စေတဲ့အချိန်ရှင်လန်းစေရမယ်လက်ညှိုးရှုတဲ့အချိန် ဒေလူရှုရမယ်အဲ့ဒါမှစိတ်ကငြိမ်းချမ်းမှုရရှိမယ်အဲ့တော့သူတို့ကောင်းတွေရဲ့ရှောက်တဲ့လမ်းကပန်းတိုင်ကတန်တိပန်းတိုင်ကတန်တိမြတ်စွာဘုရားရဲ့ပန်းတိုင်ကိုကြည့်လေတန်တိအဲ့တန်တိလို့ခေါ်တဲ့ငြိမ်းချမ်းမှုကိုဘုရားဆောက်တမ္မာဒိဋ္ဌိ အတွေးမှန်ရင်ပြောမှန်တယ်အပြောမှန်ရင်လုံးမှန်တယ်အလုံးမှန်ရင်တမွေးမှန်တယ်တမွေးမှန်ရင်အာထုတ္တမှန်တယ်အာထုတ္တမှန်ရင်စောင့်ကြည့်တာမှန်တယ်စောင့်ကြည့်တာမှန်ရင်တည်ကြည့်တာမှန်တယ်တည်ကြည့်တာမှန်ရင်အတိမှန်တယ်အတိမှန်ရင်စိတ်မှန်သောလွတ်လပ်မှုဖြစ်လာမယ်စိတ်မှန်သောလွတ်လပ်မှုဖြစ်ပြီဆိုမှစိတ်မှန်သောငြိမ်းချမ်းမှုဆိုတာဖြစ်လာမယ်အမြင့်မှန်ကဗုဒ္ဓဆရာပြီမှာတရားကိုရ
ဒီကနေ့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 
ဒီတရားကိုပြောပြီး please look at it.
Myanmar country. Please look at this world. You can see this nature. You can find this nature. GMYAWLE. Kawari Uleji. Myanmar Uleji. Dido, Dwinanam, Dwinanam. Dali, Disajong, Dinajong, so be they might not. Kay Alonso. Chadachi, the middle. Maraga, you salam, no? Maraga, you salam. Chadachi, the middle. Kaba, Ogama. Nale, Mumadu, dear. Bobong Dai, Loga Ludari, Luna Jamata de Wari, a Jew Mabu, Siwa Mabu, Sanya Doka Yafu Web today, Chadacha Miro, Kawa Loga Ma, Nale Mumandu de Yap, Bobong Dai. Loga Ludari, a Jewishivo, Siwa Ludefo, Chanda who wept today, Chanda who wept today, Homi, to the Bonnie, Shell Dead, and was shouting air, so in Alemu, Miami. No? Diana Vida Bondragon, Diana, that's what an Alemu, Mambo. No? Yavi, Ponyo Ganon, Sierra, Ipiano, Muro. ที่ซ้องเสียเราอย่าตังหาดิโกโอวาระไปบาดเอ้อนี่เราเปียวกันอยู่เอามิมะบาเบหะมะบีเมญจิรเนเบหะมะบีงามะบาเบหะมะบีงาจิรเนเบหะมะบีตุมะบาเบหะมะบีตุจิรเนเบหะมะบีงามะบาเบหะมะบีงาจิรเนเบหะมะบีอ๋อขะเมงะซะเมมะบา Behama be, Mengirole, Behama be, Tumaba, Behama be, Tuchirole, Behama be, Namaba, Behama be, Najirole, Behama be, Mendunga, Nina so ma, Mendunga, Nina so ma, Alonso, call me, Puja, Susie, who messages celebrate your tutelful, Susie whom Lola. Silo, you knew whom Lola. Seayo, Tagayo, Dritanario, Sisi Dondo, Ni Union at Jusa Dome, so ye, celebrate your dutiful, Dejaram Dejana. Tigriale Alonso, you tell my be, Tadia, ye do not. Memaba, Behama be. Menirole, Behama be. Tumaba, Behama be. Tugiole, Behama be. Namba Behama be. Nadiro de Behama be. Menduma Nina so ma. Menduma Nina so ma. Lozo Kombi. Puja Susi. Hello, not Naika, Utasia or yo, Tudia Utasia or yo. Do you musia, your naika, nunaika, such as satin, tangaro miao, tagarma miao, sizi, long lo, nini, union, a salam, your cheated doye. Hola. Messager, ye con de cabu, salabi, tende, madding, eh, tadja, to drop on to your guns and die, salabi, tende, and on naru, judam, eh, hello, judah, yendi, drop on, shouted dambo, shout chimave, denouncing a pony dear. တင်တော်တော့ပါပြီဒီလိုသူတော်ကောင်းတွေရှောက်တဲ့လမ်းပေါ်မှာရှောက်တဲ့ကောင်းမှုကြောင့်ဆင်းရဲခတ်တဲ့ချုပ်ညံ့ရဖြစ်တဲ့နိဗ္ဗာန်တရားချမ်းသာမြတ်ကိုဝဲကူတော့အကျင့်နှိမ်ညာတော့တည်ညာဖြင့်တည်ညာရစေလို့အာယုံပြုပြီးတော့ကောင်းမှုကိုမျှဝေကြဆိုအားလုံးဆုံးမယ်အရှင်ဖေရဖေရတပည့်တော်တပည့်တော်မတို့ဒါနတိနာဘာဝနာကောင်းမှုအဆုစုကို ပြုစုအထုံးပါဤအရှင်ဖျားအရှင်ဖျားဤကောင်းမှုကြောင့်ဤကောင်းမှုကြောင့်သူတော်ကောင်းတွေသူတော်ကောင်းတွေရှောက်တဲ့လမ်းပေါ်မှာတည်တည်ငြိမ်ငြိမ်အေးချမ်းချမ်းငြိမ်ငြိမ်ချမ်းချမ်းရှောင်းနှံ့နှံ့ကြပြီလေသူတော်ကောင်းတို့သူတော်ကောင်းတို့
Thank you.